สวัสดีค่ะทุกคนအားလုံးပဲမင်္ဂလာပါရှင်မာနမာနီဖတ်စာဆောင်နံပါတ်3သင်ခန်းစာနံပါတ်7လေးကိုဒီတစ်ပတ်မှာလာပြီးတော့မှဖတ်ပြပေးမှာဖြစ်ပါတယ်နံပါတ်7ထိဖတ်ထားပြီးတော့အကြာကြီးထားမိသွားရပေါ့နော်အဲ့တော့တစ်ပတ်ကိုတစ်ပုတ်နှုံးလေးနဲ့ဖတ်ပြသွားပါမယ်บทที่12ต้องช่วยกันคืนวันศุกร์တောက်ကြနေညမှာวีระกับเพชรวีระနဲ့เพชรကมักจะเรียนหนังสืออยู่ด้วยกันมักจะလေရှိတယ်เรียนหนังสือစာသင်နေကြလေရှိတယ်อยู่ด้วยกันဆိုအတူတကွသင်နေကြလေရှိတယ်จนดึกမိုးချုပ်တဲ့ထိတိုင်အောင်เพราะအပဲเจ้าဆိုတော့วันเสาร์สนีနေ့ကวีระไม่ต้องไปโรงเรียนวีระကကျောင်းမသွားရတဲ့အတွက်ကြောင့်ပါคืนนี้ဒီနေ့မှာเด็กทั้งสองကလေးနှစ်ယောက်စလုံးကก็လည်းပဲปฏิบัติတာဝန်ထမ်းဆောင်ကြတယ်เหมือนทุกวันနေ့စဉ်နေ့တိုင်းလိုမျိုးပဲတာဝန်ထမ်းဆောင်ကြပါတယ်ลุงไปธุระนอกบ้านဘာကြီးကအိမ်ပြင်ဘက်ကအလုပ်ကိစ္စတစ်ခုနဲ့အပြင်သွားပါတယ်กลับมาถึงก็พูดว่าပြန်ရောက်လာတော့ပြောပါတယ်တဲ့ลูกศิษย์กับอาจารย์คู่นี้ยังไม่นอนอีกหรือดึกแล้วนะတပည့်နဲ့ဒီဆရာအတွဲကမအိပ်သေးဘူးလားดึกแล้วนะမိုးချုပ်နေပြီနော်เพชรหัวเราะเพชรยีတယ်ยังไม่ง่วงเลยครับအိမ်မငိုက်သေးဘူးခမลุงไปไหนมาครับဘာကြီးဘယ်သွားလာခဲ့သလဲลุงนั่งลงဘာကြီးကထိုင်ချတယ်แล้วตอบว่าပြီးတော့ဖြေပါတယ်ลุงไปนิมนต์ท่านพระครูที่กุฏิของท่านลุงบาจีကไปนิมนต์ဆိုတာတွားရောက်ပင့်ဆောင်တယ်ท่านพระครูพงပေါ့နော်พงကိုတွားပင့်ဆောင်တယ်ที่กุฏิของท่านพงရဲ့ဒီကျောင်းဆောင်မှာพงကိုတွားပြီးတော့မှပင့်ဆောင်ပါတယ်พรุ่งนี้มနက်ဖြန်မှာกำนันရွာတကြီးကจะทำบุญကုသိုလ်ကောင်းမှုလုပ်မယ်เลี้ยงเพนဆိုတာကစွန့်ကပ်ခြင်းကုသိုလ်ကောင်းမှုကိုပြုလုပ်မယ်และပြီးတော့มีสวดมนต์ตอนเย็นด้วยညနေပိုင်းမှာလည်းပဲတရားရွတ်ဖတ်ပူဇော်ခြင်းတွေရှိပါမယ်ลุงบาจีကคุยกับท่านเสียเพลินဒီဖုံနဲ့ပေါ့နော်စကားပြောလိုက်တဲ့အခါစကားပြောလိုက်တာကအချိန်တွေကကြာပြီးတော့မှတတိလက်လွတ်ဖြစ်သွားတယ်กลับมาပြန်လာเนาะစကားသွားပြောပြီးတော့မှပြန်လာတာပါပေါ့เนาะစကားကိုတို့ဘယ်လိုပြောမလဲတတိလက်လွတ်ဖြစ်ပြီးတော့အချိန်ကြီးမသိဘဲနဲ့အဲ့လိုမျိုးပြောပြီးတော့ပြန်လာတာပါนี่เจ้าเรียนไปถึงไหนแล้วล่ะนี่เนาะค่ะအခုဒီဖြစ်နေတဲ့အဖြစ်အပျက်ကိုเนาะဒီမှာဆိုပြီးတော့မှဒါဆိုပြီးတော့မှအဲ့လိုလေးညွှန်ပြီးတော့ပြောတာเจ้าဆိုတာကတော့မင်းပဲเรียนไปถึงဆိုတာကကျောင်းစာလေးလာသွားတာถึงไหนแล้วဘယ်ရောက်နေပြီလဲวีระตอบแทนเพชรว่าวีระกับเพชรสาဖြေပါတယ်เรียนได้หลายบทแล้วครับသင်ခန်းစာတော်တော်များများကိုလေ့လာလို့ရနေပါပြီเพราะအပဲเจ้าဆိုတော့เพชรကတဲ့เขาเพชรသူကตั้งใจนะคะကြိုးစားရတယ်และปฏิภาณดีပြီးတော့ဖြတ်ထိုးဉာဏ်ကောင်းပါတယ်จึงဒါကြောင့်မလို့จำอะไรได้รวดเร็วလျင်မြန်စွာနဲ့မှတ်မိတာပါลุงพูดอย่างอารมณ์ดีว่าဘာကြီးကတဲ့စိတ်ဘယ်လို mood ကောင်းတဲ့ပုံစံမျိုးနဲ့ပေါ့နော်อารมณ์ดีဆို mood ကောင်းတဲ့ပုံစံမျိုးနဲ့ပြောပါတယ်ดีแล้วหลานเอ๋ยเนาะကောင်းပါပြီတူလေးရေการเรียนนะคะကျောင်းစာလေ့လာခြင်းကมีประโยชน์အကျိုးကျေးဇူးရှိတယ်มากဆိုတာအရင်အကျိုးကျေးဇူးရှိပါတယ်ลุงว่าဘာကြီးအထင်တော့เจ้าโชคดีนะမင်းကံကောင်းတယ်เนาะที่ได้เริ่มเรียนแล้วစာစပြီးတော့မှလေ့လာရတဲ့အတွက်ကြောင့်မင်းကအရင်ကိုကံကောင်းနေပါပြီကံကောင်းတယ်เนาะแรกပထမဦးဆုံးပိုင်းတော့มันอาจจะยากสักหน่อยဆိုတာနည်းနည်းပါးပါးတော့เนาะยากဆိုတာခက်ခဲရင်လည်းခက်ခဲလိမ့်မယ်เพราะအပဲเจ้าဆိုတော့ต้องเรียนรู้กฎเกณฑ์ให้แม่นยำก่อนဘာเจ้าလဲဆိုတော့ต้องเรียนรู้လေ့လာရပါတယ်กฎเกณฑ์ဆိုတာစီမင်းစီကံသတ်မှတ်ချက်တွေให้แม่นยำဆိုတာတေးသေးချာချာဖြစ်အောင်အရင်ဆုံးလေ့လာရပါတယ်ต่อไปနောက်ဆိုရင်ဆက်ပြီးတော့ก็อ่านเขียนได้คล่องนะคะก็อ่านเขียนဆိုတာရေးတတ်မယ်ဖတ်တတ်မယ်คล่องဆိုတာကကျွမ်းကျင်ဖြစ်အောင်ရေးတတ်မယ်ဖတ်တတ်ပါလိမ့်မယ်ข้อสำคัญအရေးကြီးတဲ့အချက်ကเจ้าต้องฝึกฝนမင်းကလေ့ကျင့်ရမယ်อุตสาห์ตั้งหน้าเพียร
ตั้งหน้าเพียรพยายามเข้านะคะမင်းကတော့တဲ့ฝึกฝนလေ့ကျင့်ရမယ်นะคะตั้งหน้าဆိုတာကကြတော့ဥစားဆိုတာကကြတော့တကူးတကပေါ့နော်စူးစမ်းလို့စိတ်ရှိမှုနဲ့တို့နော်တို့လေ့ကျင့်ရမယ်นะคะအဲ့လိုမျိုးပြောတာပါพยายามเข้าလုံးဝကိုစူးစမ်းထားလိုက်ပါรู้อะไรဘာပဲတိတိให้จริงสักอย่างนะคะတခုခုကိုပေါ့နော်สักอย่างဆိုတော့တခုခုလောက်ကိုတဲ့တိအောင်တကယ်တိအောင်รู้อะไรให้จริงဆိုတော့တကယ်ကိုတိအောင်လုပ်ရပါမယ်ก็เอาตัวรอดได้เอาตัวรอดဆိုတာကကိုလွတ်ယုံနိုင်ပါလိမ့်မယ်တဲ့တခုအကြောင်းအရာတခုကိုသိတယ်ဆိုတာထက်ကိုတခုကိုအဲ့ဒီအကြောင်းအရာကိုလုံးဝထဲထဲဝင်ဝင်သိအောင်တကယ်သိအောင်လုပ်နိုင်တယ်ဆိုလို့ရှိရင်တော့ကိုလွတ်ယုံနိုင်ပါပြီแล้วပြီးတော့ลุงก็บัจจิကလည်းပဲท่องกลอนให้ฟังว่ากระပြားတခုကိုท่องဆိုတာကရွတ်ဆိုပြပါတယ်อย่าเกียจคร้านการเรียนเร่งอุตสาหอย่าเกลียดค้านဆိုတာကမပြင်းမရီပါနဲ့တဲ့นะคะครานเรียนဆိုတာကတော့လေ့လာသင်ယူတဲ့အခါတွေမှာပေါ့နော်လေ့လာသင်ယူတဲ့ပညာရေးသင်ကြားတဲ့အခါမျိုးမှာတဲ့မပြင်းကြီးပါနဲ့တဲ့นะคะringอุตสาหဆိုတာကစူးစမ်းအားထုတ်မှုအရှိန်ကိုမြင့်တင်ပါလို့ပြောချင်တာဖြစ်ပါတယ်มีวิชาเหมือนทรัพย์อยู่นับแสนသိပညာတွေရှိခြင်းဟာเหมือนဆိုတာတူပါတယ်ทรัพย์ဆိုတာကပစ္စည်းဥစ္စာတွေရှိခြင်းယူนับแสนဆိုတာသိန်းနဲ့ချီတော့သိန်းပေါင်းများစွာတော့ပစ္စည်းဥစ္စာတွေစီးစိမ်ဥစ္စာတွေရှိတာနဲ့တူပါတယ်จะตกถิ่นฐานใดคงไม่แคลนဘယ်အရက်ဒေတာကိုဘယ်နေရာကိုပဲရောက်ตกถิ่นใดဆိုတာဘယ်အရက်ဒေတာဘယ်နေရာကိုပဲရောက်คงไม่แคลนဆိုတာကကြတော့ရှားပါငတ်မွတ်မှာကိုတို့မစိုးရိမ်ရပါဘူးถึงคับแค้นก็พอยังประทังตนนะคะถึงคับแค้นนะคะတို့ဘယ်လိုမျိုးပြောလို့ရတယ်လဲဆိုလို့ရှိရင်အခက်ခဲနဲ့ကြုံရင်တောင်မှเนาะအခက်ခဲနဲ့ကြုံရင်တောင်မှพอยังประทังตนအဲ့ဒါကဘာပြောရလဲဆိုကိုအဲ့ဒီကိုရဲ့ရှိတဲ့ပညာနဲ့ကိုပြန်လဲပြီးတော့မှထူမှတ်နိုင်တာမျိုးအသက်ဆက်နိုင်တာမျိုးကိုပြောချင်တာဖြစ်ပါတယ်ကဲနောက်တစ်ခုကကြတော့อันความรู้กระจ่างแต่อย่างเดียวนะคะอันความรู้ส่วนปညာရဲ့တစ်ခုကိုပေါ့เนาะပညာရဲ့တစ်ခုကိုတဲ့รู้ส่วนပညာရဲ့တစ်ခုကိုကြတော့รู้กระจ่างဆိုတာကရှင်းလင်းနဲ့စစ်ဆက်သိအောင်သင်ထားရပါမယ်တဲ့อย่างเดียวဆိုတာကအဲ့ဒီတစ်မျိုးသေးကိုသာတက်သွားမယ်ဆိုလို့ရှိရင်တော့တို့ကတကယ်ကျွမ်းကျင်သွားမယ်ဆိုလို့ရှိရင်တော့လုံးဝကိုเนาะအောင်မြင်ဖြစ်ပါလိမ့်မယ်လို့ပြောတာဖြစ်ပါတယ်နောက်တစ်ခုကကြတော့แต่ให้เชี่ยวชาญเถิดคงเกิดผลนะคะအဲ့တော့ဒီမှာကျတော့တို့ဘယ်လိုပြောလို့ရမလဲဆိုเชี่ยวชาญဆိုတာကကြတော့လုံးဝကိုအဲ့ဒီပညာရက်ကိုလုံးဝကိုကျွမ်းကျင်ဖြစ်သွားတာမျိုးเนาะခုနဟာနဲ့ရှိနေဘာသာတွဲပြီးတော့ပြန်လိုက်တာမျိုးပေါ့เนาะအဲ့တော့ကျွမ်းကျင်ဖြစ်သွားလိုက်မယ်ဆိုလို့ရှိရင်တော့တဲ့คงเกิดผลဆိုတာကလုံးဝကိုအောင်မြင်မှုတွေရလက်တွေเนาะတကယ်ကိုအောင်မြင်မှုတွေကိုတည်တည်ချာရပါလိမ့်မယ်လို့ပြောတာဖြစ်ပါတယ်อาจจะชักเชิดชูฟูสกลเนาะอาจจะชักเชิดชูภูสกลนะคะအဲ့တော့ဒီမှာဆိုလို့ရှိရင်อาจจะဆိုတာကဖြစ်ကောင်းဖြစ်လိမ့်မယ်ชักဆိုတာကဆွဲတင်တာမျိုးတွေဥဆောင်တာမျိုးတွေကိုပြောတာဖြစ်ပါတယ်เชิดชูဆိုတာကချီးမြှောက်တာဂုဏ်တင်ပေးတာဂုဏ်ပြုချီးမြှောက်တာမျိုးပြောတာပါဖူးဆိုတာကကြတော့တက်ကြွနဲ့တိုးဝါကြီးတက်တိုးတက်ကြီးပွားလာတာကိုဆိုလိုချင်တာဖြစ်ပါတယ်ပြီးတော့ခါမှာစကွန်ဆိုတာကတော့ပါဠိစကားဖြစ်တယ်ပေါ့နော်သူကခန္ဓာဆိုတဲ့စကားလုံးကနေပြီးတော့မှဆင်းသက်လာပါတယ်ပေါ့နော်အဲ့တော့ဒီကြောင့်ဘာသာပြန်မယ်ဆိုဒီပညာရက်ကပဲပေါ့နော်ကိုယ့်ရဲ့ဂုဏ်သိက္ခာကိုအဆင့်တန်းမြင့်နဲ့မြင့်တင်ပေးလိုက်မယ်လို့ဆိုလိုတာဖြစ်ပါတယ်นะคะကဲဒါဆိုလို့ရှိရင်နောက်တစ်ခုถึงคนจนพงไพร่คงได้ดีအဲ့တော့ถึงဆိုတာတော်ညာလဲคนจนဆိုတာဆင်းရဲတော်ညာလဲนะคะพงဆိုတာကကြတော့အမျိုးအနွယ်တွေကိုပြောတာပေါ့နော်အဲ့တော့အမျိုးအနွယ်ဆင်းရဲတဲ့အမျိုးအနွယ်တွေကနေဆင်းသက်လာတော်ညာလဲ
นะคะ price ဆိုတာကကြတော့ဒီအရှိတုံးကရှေ့ခေတ်တုံးကဆိုလို့ရှိရင်တော့တာမန်လူတန်းစားအဆင့်တွေကိုပြောတာဖြစ်ပါတယ်ခုံတိုက်ဒီဆိုတာခုံဆိုတာကမုတ်ချเนาะတိုက်ဒီဆိုတာကကောင်းစားတာမျိုးပြောတာပါအဲ့တော့စင်းရဲတဲ့မျိုးရိုးကနေလာပါစေပညာရှိရဆိုလို့ရှိရင်တော့အဲ့လိုသဘောမျိုးတွဲပြီးတော့ဆက်ပြီးတော့ဘာသာပြန်ရမယ်မုတ်ချကြီးပွားအောင်မြင်ပါလိမ့်မယ်ကြီးပွားပြီးတော့မှကောင်းစားပါလိမ့်မယ်လို့တို့ဘာသာပြန်လို့ရပါတယ်ကဲနောက်တစ်ခုကကြတော့တို့တွေนะคะเกิดเป็นชายชาวสยามตามวิสัยนะคะเกิดဆိုတာမွေးဖွားတယ်เป็นဆိုတာကကြတော့တို့ဖြစ်တယ်ชายဆိုတာကကြတော့အမျိုးသားชายชาวสยามလို့ဘာသာပြန်မယ်ပေါ့နော်ဒီမှာชายชาวสยามนะคะထိုင်းလူမျိုးအမျိုးသားယောက်ျားလေးအဖြစ်တော့ကြီးပွားမွေးဖွားလာနော်မွေးဖွားလာခြင်းကတဲ့ตามဆိုတာကအတိုင်းအရာဝိဆိုင်ဆိုတာကတာဝန်တို့ပင်ကိုစရိုက်တို့အဲ့လိုမျိုးပြောရမယ်ပေါ့နော်အဲ့တော့ထိုင်းနိုင်ငံအမျိုးသားတယောက်ပြမွေးဖွားလာတဲ့အတွက်ကြောင့်မို့လို့ကိုယ့်ရဲ့နိုင်ငံရဲ့စာပေတွေကိုသိရှိတာကကိုယ့်ရဲ့တာဝန်တရက်ပဲဖြစ်တယ်အဲ့သဘောမျိုးကိုတို့ဘာသာပြန်ရမှာဖြစ်တယ်နောက်တစ်ခုကကြတော့หนังสือไทยก็ไม่รู้ดูบัตรสีหนังสือไทยဆိုတာကထိုင်းနိုင်ငံသားထိုင်းနိုင်ငံရဲ့စာကိုပြောချင်တာပေါ့နော်ထိုင်းစာကိုယ့်ရဲ့စာကိုကိုယ့်ရဲ့စာပေတွေကိုတဲ့ไม่รู้မသိဘူးဆိုလို့ရှိရင်တော့ บัตรสีဆိုတာကအရှက်ရစရာကောင်းလှပါပြီတယ်လို့ဘာသာပြန်လို့ရပါတယ်นะคะနောက်တစ်ခုကကြတော့ต้องอับอายขายหน้าทั้งตาปีต้องอับอายဆိုတာကအရှက်ရလိမ့်မယ်ขายหน้าဆိုတာလည်းအရှက်ရတာပဲอับอายขายหน้าအရှက်ရစေမယ်ทั้งตาปีဆိုတာတတ်လုံးပေါ့နော်အဲ့လိုမျိုးသဘောမျိုးနဲ့ဘာသာပြန်ပါမယ်ပြီးတဲ့အခါမှာถึงผู้ดีก็คงด้อยทอยตระกูลนะคะအဲ့တော့တို့ဒီညမှာဆိုလို့ရှိရင်တော့တို့ဘယ်လိုဘာသာပြန်မလဲဆိုလို့ရှိရင်တော့ถึงผู้ดีก็คงด้อยทอยตระกูลนะคะผู้ดีဆိုတာကမျိုးရိုးကောင်းဒီကိုပြောချင်တာဖြစ်ပါတယ်ထက်တန်းစာမျိုးရိုးတွေပေါ့နော်မျိုးရိုးကောင်းတယ်ဆိုရင်လည်းပဲด้อยทอยตระกูลဆိုတာကိုယ့်ရဲ့မျိုးရိုးတွေကိုဂုံတိတ်ခါကြစေမယ်နာမည်ပြတ်စေမယ်လို့ဘာသာပြန်ပါတယ်จะต่ำเตี้ยเสียชื่อว่าโฉดช้าต่ำเตี้ยကလည်းနှိမ့်ကြတာကိုတို့ပြောလို့ရတယ်ပေါ့နော်เสียชื่อဆိုတာကနာမည်ပြတ်တယ်โฉดช้าဆိုတာရုပ်မာတယ်ရုပ်ညံ့တယ်ကိုဘာသာပြန်ပါတယ်ဂုံတိတ်ခါလည်းနှိမ့်ကြသွားမယ်မိုက်မဲတယ်သူဆိုပြီးတော့မှနာမည်ဆိုးနဲ့လည်းအရှက်ရပါလိမ့်မယ်လို့ဘာသာပြန်ရပါတယ်จะชักพายยศลาภให้สาบสูญนะคะဒီမှာကျတော့ကြဆိုတာကကျတော့တို့လိမ့်မယ်လို့ဘာသာပြန်ရမယ်นะคะชักพายဆိုတာကဥဆောင်ပြီးတော့မှခေါ်ဆောင်သွားတာမျိုးပြောတာယွတ်လပ်ဆိုတာကကျတော့ယွတ်ဆိုတာကယာတုဂုံရှိန်ဒီလပ်ဆိုတာကစီးစိမ်လက်လာပါတယ်นะคะဆပ်ဆူးဆိုတာကမျိုးသုံးပြီးတော့မှပျက်စီးပြောက်ကွယ်သွားတာမျိုးတွေကိုပြောချင်တာပါအဲ့တော့ဂုံတိတ်ခါတွေနဲ့စီးစိမ်ဥစ္စာတွေကပါမျိုးသုံးပြီးတော့မှပျက်စီးပြောက်ကွယ်ကုန်သွားပါလိမ့်မယ်လို့ပြောချင်တာဖြစ်ပါတယ်ပြီးတဲ့အခါမှာจะขายหน้าญาติวงพงประยูนขายหน้าဆိုတာကကြတော့အရှက်ရစေတာကိုပြောတာပေါ့နော်ญาติကလည်းဆွေမျိုးဝงကတော့အမျိုးအနွယ်တွေကိုပြောချင်တာပါประยูนကလည်းဆွေမျိုးစုတွေကိုပြောတာပါဒါကြောင့်မို့လို့မိမိရဲ့ဆွေမျိုးတွေမျိုးရိုးနွယ်ဝင်တွေเนาะဆွေမျိုးစုတွေအားလုံးကတဲ့ဘာဖြစ်သွားမလဲဆိုလို့ရှိရင်တော့ขายหน้าဆိုတာကလည်းအရှက်ရစေပါလိမ့်မယ်လို့ဘာသာပြန်ရပါမယ်จะเพิ่มพูนติฉินคำนินทานะคะဒီမှာကျတော့เพิ่มพูนကကျတော့ပို့ပြီးတော့မှတိုးပွားလာစေမယ်လို့ပြောတာပါတိချင်းကကျတော့ကဲ့ရဲ့ရှုံချတာတွေကိုပြောတာပါคำนินทาကတော့အတင်းဖြင်းစကားတွေကိုပြောတာပါကဲ့ရဲ့ရှုံချတန်တွေအတင်းဖြင်းစကားတွေကလည်းပဲပို့ပြီးတော့မှတိုးပွားလာစေမယ်လို့သူဘာသာပြန်ရမှာဖြစ်ပါတယ်ဒုတိယပိုင်းလေးကိုလည်းဆက်ပြီးတော့နားထောင်ချင်တယ်ဆိုလို့ရှိရင်တော့ page လေးကို like share follow နဲ့ subscribe လေးမလုပ်ရသေးဘူးဆိုလို့ရှိရင်လည်းလုပ်သွားပေးပါအောင်လို့တောင်းဆိုချင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံပါမယ်ค่ะ